မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Word မှာစာမျက်နှာနံပါတ်တက်တဲ့နီလန်အမျိုးမျိုးနဲ့စာမျက်နှာနံပါတ်တွေကိုကြော်ပြီးတော့မှအစင်လိုက်တက်တဲ့နီလန်လေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ blank document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရမှာဖြစ်ပါတယ်blank document ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုတာနဲ့တပြိုင်နက်အခုလောလောဆယ်ကျွန်တော်တို့စာရွက်လေးရတစ်ရွက်ပဲရှိသေးတယ်။ဒါကြောင့်ကျွန်တော်တို့စာရွက်အသစ်လေးတွေထပ်ပြီးတော့တိုးချင်တယ်ဆိုရင်တော့အလွယ်တကူပဲ keyboard shortcut နဲ့ control နဲ့ enter နဲ့ကိုတစ်ချက်ချင်းခောက်ပြီးတော့စာရွက်အသစ်လေးတွေထပ်တိုးလို့ရပါတယ်။ control လေးကိုလက်ကဖိတာ enter လေးကိုတစ်ချက်ချင်းခောက်ပြီးတော့မှစာရွက်အသစ်လေးတွေထပ်ပြီးတော့တိုးလိုက်လို့ရပါတယ်။ကျွန်တော်ဒီမှာစာရွက်လေးတွေ၄-၅ရွက်လောက်တိုးလိုက်တယ်ပေါ့နော်။တိုးပြီးသွားပြီဆိုရင်တော့ဒီရဲ့စာရွက်တွေမှာကျွန်တော်တို့ကစာမျက်နှာနံပါတ်လေးတွေတက်ချင်တာဖြစ်တဲ့အတွက်ကိုကစာမျက်နှာနံပါတ်တွေကိုဘယ်နေရာကနေပြီးတော့တက်ချင်တာလဲစာရွက်ရဲ့ထိပ်ဆုံးကနေပြီးတော့တက်ချင်တာလားဒါမှမဟုတ်စာရွက်ရဲ့အောက်ခြေကနေပြီးတော့တက်ချင်တာလားကိုတက်ချင်တဲ့နေရာလေးတွေကိုကြိုက်နှစ်သက်တဲ့ပုံစံအနေနဲ့ရွေးချယ်ပြီးတော့တက်လို့ရပါတယ် Microsoft Word မှာစာမျက်နှာနံပါတ်တွေတက်ချင်တယ်ဆိုရင်တော့ insert ဆိုတဲ့တက်ထဲကိုဝင်ပေးရပါတယ် insert တက်ထဲကနေပြီးတော့မှ page number ဆိုတဲ့ထဲကိုဝင်ပေးရမယ် page number လေးရောက်လာပြီဆိုရင်တော့ကျွန်တော်တို့ဒီမှာtop of page ဆိုတာရှိတယ် bottom of page ဆိုတာရှိတယ် page margin ဆိုတာရှိတယ် current position ဆိုတာလေးတွေရှိပါတယ်ဒါတွေကတော့ကျွန်တော်တို့စာမျက်နှာနံပါတ်တွေတက်တဲ့အခါမှာကိုကြိုက်နေတဲ့ပုံစံအနေနဲ့တက်လို့ရပါတယ် top of page ဆိုတာကတော့စာရွက်ရဲ့ထိပ်ဘက်အခြမ်းမှာတက်မှာလားဆိုပြီးတော့မေးတာဖြစ်ပါတယ် top bottom ဆိုတာကတော့စာရွက်ရဲ့အောက်ခြေကနေပြီးတော့တက်ချင်တာလားဆိုပြီးတော့ပြောတာဖြစ်ပါတယ်page margin ဆိုတာကတော့စာရွက်ရဲ့ base margin ကလနာလေးနဲ့ကပ်ပြီးတော့မှတက်ချင်တာလားဆိုပြီးတော့ပြောထားတာဖြစ်ပါတယ် current position ဆိုတာကတော့လက်ရှိရောက်နေတဲ့နေရာလေးကနေပြီးတော့ကျွန်တော်တို့တက်ချင်တာလားဆိုပြီးတော့မှကျွန်တော်တို့ပြောထားတာဖြစ်ပါတယ်ဒီတော့ကျွန်တော်ကတော့ဒီပါကစာမျက်နှာနံပါတ်ကိုစာရွက်ရဲ့ထိပ်ဘက်အခြမ်းလေးမှာပဲတက်ချင်တာဖြစ်တဲ့အတွက် top of page ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် top page ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုတာနဲ့တပြိုင်နက်နောက်ထပ်ပြီးတော့မှရွေးချယ်လို့ရတဲ့ပုံစံလေးတွေအများကြီးပဲရှိသေးတယ်စာမျက်နှာနံပါတ်ကိုကျွန်တော်တို့စာရွက်ရဲ့ဘယ်ဘက်အခြမ်းနဲ့ပြီးတော့ညီပြီးတော့မှတက်ချင်တာလားဒါမှမဟုတ်စာရွက်ရဲ့အလဲကောင်စင်တာကနေပြီးတော့တက်ချင်တာလားစာရွက်ရဲ့ညာဘက်အခြမ်းနဲ့ပြီးတော့တက်ချင်တာလား1 page ဆိုပြီးတော့တက်ချင်လား page 1ဆိုပြီးတော့တက်ချင်လား page 1 or 1ဆိုပြီးတော့တက်ချင်တာလားဒါလေးတွေမှာကျွန်တော်တို့ကနံပါတ်လေးတွေကိုကိုကြိုက်နေတဲ့ဒီဇိုင်းပုံစံလေးတွေနဲ့ရွေးချယ်ပြီးတော့တက်လို့ရပါတယ်ဒီမှာကတော့ကျွန်တော်ကနမူနာအနေနဲ့စာမျက်နှာနံပါတ်လေးတွေကိုတက်ပြမှာဖြစ်တဲ့အတွက်စာရွက်ရဲ့အလဲကောင်စင်တာတက်တဲ့ကနေပြီးတော့တက်မယ်ဒါကြောင့်ဒီပုံစံလေးကိုရွေးလိုက်တာနဲ့တပြိုင်နက်ဒီမှာကျွန်တော်တို့စာရွက်လေးတွေကစာမျက်နှာနံပါတ်လေးတွေ1 2 3 4ဆိုပြီးတော့မှသူ့လိုအောက်မှာအစင်လိုက်လေးတွေတက်သွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ကစာမျက်နှာနံပါတ်တွေခုလောလောဆယ်တက်လိုက်တယ်နံပါတ်စင်လေးတွေကတေးသေးလေးတွေပဲဖြစ်နေတယ်ပေါ့နော်ဒါဆိုရင်သူ့ကိုကျွန်တော်တို့စလုံးဖောင်းဆိုင်လေးတွေကြည့်ပါမယ်တက်ထားတဲ့စာမျက်နှာနံပါတ်လေးကိုဆက်လက်လေးမှတ်မယ်ပြီးရင်တော့ကျွန်တော်တို့ home တက်ထဲကိုသွားပြီးတော့မှဖောင်းဆိုင်ကြည့်တဲ့နေရာလေးမှာကိုကြိုက်နေတဲ့တဲ့အရွယ်အစားလေးကိုကြည့်လိုက်လို့ရပါတယ်ကျွန်တော်ဒီမှာဖောင်းဆိုင်ကို20လောက်ထားထားတယ်ပြီးရင်တော့ဘိုးလေးထည့်ခဲ့လိုက်ပါမယ်ထည့်ပြီးသွားပြီဆိုရင်အောက်မှာတစ်ချက်ကြည့်လိုက်စာမျက်နှာနံပါတ်လေးတွေ1 2 3 4 5ဆိုပြီးတော့မှကိုခေါ်ထားတဲ့စာရွက်အလိုက်အစင်လိုက်လေးတွေတက်နေတာကိုတွေ့ရပါလိမ့်မယ်ဒါကတော့ပုံမှန်အတိုင်း Microsoft Word မှာစာမျက်နှာနံပါတ်တက်တဲ့ဒီလန်လေးတွေဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့တက်လိုက်တဲ့စာမျက်နှာနံပါတ်တွေကအင်္ဂလိပ်အခရာနံပါတ်တွေဝင်နေပါတယ်ကျွန်တော်တို့တက်ချင်တာကအင်္ဂလိပ်အခရာနံပါတ်မဟုတ်ဘူးမြန်မာလိုနံပါတ်တက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီရဲ့အင်္ဂလိပ်နံပါတ်လေးတွေကိုမြန်မာလိုနံပါတ်ပြောင်းသွားဖို့ရာအတွက်မြန်မာစာဖောင်လေးတွေပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်အခုလောလောဆယ်ကျွန်တော်တို့ကပြည်တော်စုဖောင်ဝင်နေတယ်ဒီနောက်မှာကျွန်တော်တို့ကရိုးရိုးပြည်တော်စုဖောင်နဲ့မရဘူးဘာကြောင့်လဲဆိုရင်မြန်မာလိုနံပါတ်ဝင်ဖို့ရာအတွက်ပြည်တော်စုနံပါတ်ဆိုတဲ့ဖောင်လေးပြောင်းပေးရမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာထဲမှာပြည်တော်စုနံပါတ်ဆိုတဲ့ဖောင်လေးမပါဘူးဆိုရင်တော့ဝင်းဖောင်တစ်ခုခုကိုပြောင်းပေးလိုက်တယ်ဆိုရင်လည်းကျွန်တော်တို့အင်္ဂလိပ်အခရာနံပါတ်ကနေပြီးတော့မြန်မာလိုနံပါတ်လေးကိုသူ့လိုပြောင်းသွားပါလိမ့်မယ်ကျွန်တော်ကတော့ဒီမှာကပြည်တော်စုနံပါတ်ဖောင်လေးပါတဲ့အတွက်ပြည်တော်စုနံပါတ်ဆိုတာလေးပြောင်းလိုက်တယ်အန်တာခေါက်လိုက်တာနဲ့တပြိုင်နက်စာမျက်နှာနံပါတ်1ဆိုတဲ့ကဏ္ဍလေးဟာမြန်မာလိုနံပါတ်အနေနဲ့ပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုအောက်ကစာရွက်လေးတွေမှာလည်းသွားကြည့်လိုက်မယ်1 2 3 4မြန်မာလိုစာမျက်နှာနံပါတ်လေးတွေကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကအခုလောလောဆယ်စာမျက်နှာနံပါတ်တက်လိုက်တာကစာရွက်တိုင်းမှာ1 2 3 4အစင်လိုက်တက်နေတာကိုကျွန်တော်တို့တွေ့ရပါတယ်
ကျွန်တော်တို့လိုချင်တာကစာမျက်နှာနံပါတ်တွေကို1 2 3 4အစင်လိုက်တက်ချင်တာတော့မှန်တယ်ဒါပေမဲ့ပထမဆုံးစာရွက်လေးမှာတော့စာမျက်နှာနံပါတ်လုံးဝမတက်ချင်ပါဘူးနံပါတ်2စာရွက်ကနေစပြီးတော့1 2 3 4အစင်လိုက်တက်သွားတယ်ဆိုရင်ရောလုပ်လို့ရလားဆိုရင်လုပ်လို့ရပါတယ်ဒါကတော့ကျွန်တော်တို့စာမျက်နှာနံပါတ်တွေကိုကြော်ပြီးတော့မှတက်တဲ့နီလန်လေးတွေဖြစ်ပါတယ်စာမျက်နှာနံပါတ်ကိုကြော်ပြီးတော့တက်ချင်တယ်ဆိုရင်လည်းအရင်ဆုံးအနေနဲ့ကျွန်တော်တို့စာမျက်နှာနံပါတ်တွေပုံမှန်အတိုင်းပဲအရင်ဆုံးတက်ထားခဲ့မယ်တက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အခုဒီမှာနှစ်စာရွက်လေးကနေပြီးတော့စပြီးတော့မှ1 2 3 4အစင်လိုက်တက်သွားကြတာဖြစ်တဲ့အတွက်နံပါတ်1စာရွက်မှာလည်းကျွန်တော်တို့ရေးထားတဲ့စာတွေရှိနေမှာပဲဒါကြောင့်ဒီရဲ့နံပါတ်1စာရွက်လေးမှာရေးထားတဲ့စာတွေရဲ့နောက်ဆုံးလေးမှာကာစာလေးချပေးထားမယ်ကာစာချပြီးသွားပြီဆိုရင်တော့နံပါတ်1စာရွက်နဲ့2စာရွက်ကို page break လုပ်ပေးရပါမယ်ဆိုလိုတဲ့သဘောက1စာရွက်နဲ့2စာရွက်ကိုတရွက်ချင်းအနေနဲ့တည်တဲ့ခွဲထုတ်လိုက်တဲ့ပုံစံလေးလုပ်ပေးရမှာဖြစ်ပါတယ်ဒါလုပ်ဖို့ရာအတွက်နံပါတ်1စာရွက်လေးမှာကာစာလေးချမယ် page break လုပ်ဖို့ရာအတွက်layoutဆိုတဲ့တက်ထဲကိုဝင်မယ် break ဆိုတဲ့ထဲကနေပြီးတော့မှ section break ထဲကနေနှိပ်ပေးဆိုတာလေးနှိပ်ပေးရပါမယ် section break ထဲကနေနှိပ်ပေးဆိုတာလေးလုံးလိုက်တာနဲ့တပြိုင်တည်းနှစ်စာရွက်လေးမှာသူ့အလိုလိုကျွန်တော်တို့ကာစာလေးရောက်လာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးရောက်လာပြီဆိုမှကျွန်တော်တို့အခုဒီမှာတက်ထားတဲ့စာမျက်နှာနံပါတ်2ဆိုတဲ့နံပါတ်လေးပေါ်မှာကလစ်2ချက်နှိပ်ပြီးတော့ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်တော့ဒီရဲ့နံပါတ်2စာမျက်နှာလေးမှာဆက်လက်လေးမှတ်လိုက်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့အပေါ်က header and folder ဆိုတဲ့တက်လေးထဲမှာ link to previous ဆိုတာလေးဖြစ်နေပါလိမ့်မယ်ဒါလေးကိုကျွန်တော်တို့ကလစ်တစ်ချက်နဲ့ဖြုတ်ပေးလိုက်ဘာကြောင့်ဖြုတ်ပေးရလဲဆိုရင်တော့ကျွန်တော်တို့နံပါတ်1စာမျက်နှာနဲ့1ဆိုတဲ့ကဏ္ဍလေးနဲ့2ဆိုတာလေးဟာ link ချိတ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရဲ့1စာမျက်နှာကိုလုံးဝစာမျက်နှာနံပါတ်မတက်ချင်တာဖြစ်တဲ့အတွက် link to previous ဆိုတာလေးဖြုတ်ခဲ့လိုက်တာဖြစ်ပါတယ်ဖြုတ်ပြီးသွားပြီဆိုရင်တော့အခုဒီမှာနံပါတ်2စာရွက်ကနေစပြီးတော့1 2 3 4အစင်လိုက်ပြန်ပြီးတော့တက်သွားချင်တာဖြစ်တဲ့အတွက်2စာမျက်နှာလေးမှာဆက်လက်လေးပြန်မှတ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ header and folder ဆိုတဲ့တက်ထဲကနေပြီးတော့ page number ဆိုတဲ့ထဲကိုသွားမယ် page number တွေကနေပြီးတော့မှ format page number ဆိုတဲ့ထဲကိုဝင်လိုက်ပါမယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ကနှစ်နေရာမှာ1 2 3 4အစင်လိုက်ပြန်သွားချင်တာဖြစ်တဲ့အတွက် step add ဆိုတာလေးနဲ့နှိပ်ပေးရပါမယ် step add မှာကိုကစာမျက်နှာနံပါတ်1ကနေပြီးတော့စချင်တော့1ဆိုပြီးတော့ရိုက်ထည့်မယ်တကယ်လို့ကိုက100နဲ့စချင်နေဆိုရင်100လို့ရိုက်ထည့်မယ်ပေါ့နော်10ကနေပြီးတော့စချင်ရင်10လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့အခုဒီမှာစာမျက်နှာ1 2 3 4အစင်လိုက်ပြန်ပြီးတော့သွားချင်တာဖြစ်တဲ့အတွက်1လို့ပဲထားပြီးတော့ okay နှိပ်လိုက်မှာဖြစ်ပါတယ်အခုဒါဆိုတစ်ချက်ကြည့်လိုက်မယ်အပေါ်ဆုံးကစာမျက်နှာလေးမှာလည်းကျွန်တော်တို့ကနံပါတ်စဉ်1လို့ဖြစ်သွားလိမ့်မယ်အောက်ကစာမျက်နှာလေးမှာလည်းကျွန်တော်တို့1လို့ဖြစ်သွားမယ်1 2 3 4အစင်လိုက်သူ့လို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးဝင်သွားပြီဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပြီဖြစ်ပါတယ်အပေါ်ဆုံးမှာတက်ထားခဲ့တဲ့စာမျက်နှာ1ကိုတော့ကျွန်တော်တို့ကလုံးဝမတက်ချင်တာဖြစ်တဲ့အတွက်သူ့ကိုဆက်လက်လေးမှတ်ပါမယ်ဆက်လက်မှတ်ပြီးသွားပြီဆိုရင်တော့ page number ဆိုတဲ့ထဲကိုပြန်ဝင်ပြီးတော့ remove page number ဆိုတာလေးတစ်ချက်နှိပ်ပြီးတော့ဖြောက်ခဲ့လိုက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ်1စာရွက်မှာလုံးဝစာမျက်နှာနံပါတ်မရှိတော့ဘဲနဲ့နံပါတ်2စာရွက်ကနေစပြီးတော့1 2 3 4အစင်လိုက်သူ့လို့ကျွန်တော်တို့နံပါတ်စင်လေးတွေအစင်လိုက်တက်သွားတာကိုတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့ Microsoft Word မှာစာမျက်နှာနံပါတ်တွေကြော်ပြီးတော့မှအစင်လိုက်တက်တဲ့နီလန်လေးတွေဖြစ်ပါတယ်အခုဒါဆိုအားလုံးနားလည်လောက်မယ်လို့ထင်တယ်ဒီမှာနံပါတ်စဉ်5ဆိုပြီးတော့ဝင်နေတယ် control နဲ့ enter လေးနဲ့ကိုခောက်ပြီးတော့မှစာရွက်လေးတွေထပ်ပြီးတော့အသစ်ခေါ်ကြည့်လိုက်လို့ရပါတယ်နံပါတ်6 con ဆိုပြီးတော့အစင်လိုက်လေးတွေကျွန်တော်တို့ဖြစ်သွားပါလိမ့်မယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာအရန်အသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုယ်တိုင်တေချာလေးနားလည်သဘောပေါက်အောင်လိုက်ပြီးတော့လေ့ကျင့်ပေးဖို့လိုပါလိမ့်မယ်အကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာလိုက်ပြီးတော့လုပ်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီဆိုရင်တော့ကိုလည်းအမှန်တကယ် Microsoft Word မှာစာမျက်နှာနံပါတ်လေးတွေကိုကြော်ပြီးတော့တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ